ဒေါက်တာရှင်များအားလုံးပဲမင်္ဂလာပါလက်တကဲကျမ်းမာရေးအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်တို့ရဲ့လက်တကဲကျမ်းမာရေးအစီအစဉ်မှာတိုင်းရင်းဆေးနည်းတွေကိုမျှဝေပေးနေတဲ့ဆရာကတော့တိုင်းရင်းဆေးပညာရှင်ဆရာဇော်ကြီးတစ်ပေဖြစ်ပါရယ်ဆရာကြီးမင်္ဂလာပါမင်္ဂလာပါကိုချမ်းဤအခုဒီဘက်မြေလက်အတဲ့လက်တကဲကျမ်းမာရေးအစီအစဉ်မှာဆရာမျှဝေပေးသွားမယ်ကျမ်းမာရေးအကြောင်းအရာကိုပြောပြပေးပါတော့ဒီတစ်ပတ်တော့ကျွန်တော်တို့ရဲ့တောလှန်မိဘပြည်သူညီကိုမောင်နှမများအတွေ့ဉွေရတီမာစားသုံးတဲ့အပူတန်ခံအစားအစာများနဲ့ လက်ရကန်းရှိပညာကိုမျှဝေဆွေးနွေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ညယာတီမှာစားတုံးတဲ့အစအစာတွေကဘာတွေလဲဆိုတာကိုပြောပြပေးပါဦးဆရာ။ဟုတ်ကဲ့ညယာတီမှာစားတောက်တဲ့အစအစာတွေကပထမဆုံးအေးကြီးတဲ့အစအစာကတော့ရေတောက်ချင်းဖြစ်ပါတယ်။ဒုတိယဟာတနည်းကိုရေ3လီတာခန့်တောက်ပေးရမှာဖြစ်ပါတယ်။ညယာတီမှာအပူဒဏ်ကိုခံနိုင်ဖို့အတွက်အကောင်းဆုံးသဘာဝအစအစာတစ်ခုကတော့အုန်းရေဖြစ်ပါတယ်။ အုန်းရည်မှာဗီတာမင်တွေသတ္တုဓာတ်တွေနဲ့အာဟာရဓာတ်များစွာပါဝင်ပြီးအပူဓာန်ကိုဖြော့ချနိုင်ပါတယ်။တံဖြရာသီး၊လိမ္မော်သီး၊နနတ်သီး၊မဲမွန်သီးအပါအဝင်လိမ္မော်မျိုးရင်းအလုံးဟာအမြင်ဓာတ်နဲ့ရေဓာတ်ပါဝင်မှုများတဲ့အတွက်ရင်ငတ်ခြင်းကိုတက်တာစေပြီးဗီတာမင်စီလဲအများအပြားပါဝင်တဲ့အတွက်ကိုကန့်စွမ်းအားကိုမြင့်တက်စေကာခန္ဓာကိုယ်ရဲ့အစာအိမ်အတော့တွေကိုဖယ်ရှားပေးနိုင်တဲ့အပြင်အာရုံကြောတွေကိုလည်း တက်ကြွလန်းဆန်းစေပါれ။တခွားတိမှလည်းရေဓာတ်နဲ့အမြင်ဓာတ်များစွာပေါဝင်ပြီးပူအိုက်တဲ့ရာသီမှာအပူဓာတ်ကိုလျှော့ချဖို့ကူညီပေးနိုင်ပါれ။ဖျားယက်တိမှရေဓာတ်အများအပြားပေါဝင်တဲ့အတွက်ခန္ဓာကိုယ်ရဲ့ရေလိုအပ်ချက်ကိုပြည့်ပြည့်ဝဝဖြည့်ဆည်းပေးနိုင်ပြီးအေးမြလန်းဆန်းစေပါれ။စက်သွွန်နီကိုအတုတ်ဖြစ်စေ၊နှလုံးရာမျက်မှောက်ထဲ့သွင်းပြီးဖြစ်စေ အမျိုးမျိုးစားတော့ပေးခြင်းဖြင့်နေလောင်တမ်းမှကကွယ်ပေးနိုင်ပါတယ်။ငပြောတိမှအမြင့်တတ်နဲ့အဟာရတတ်များစွာပါဝင်ပြီးခန္ဓာကိုယ်တွင်းရေဓာတ်ကိုထိမ့်သိမ့်ပေးနိုင်ပါတယ်။အစိမ်းရောင်ဟင်းသီးဟင်းရွက်များမှရေဓာတ်ပါဝင်မှုမြင့်မားပြီးကိုယ်ခံစွမ်းအားကိုမြင့်တင်ပေးနိုင်တာကြောင့်အပူဒဏ်တက်တာရေးအတွက်အကျိုးပြုပါတယ်။ဥစိနံမှခေါက်လက်တန်ဓာတ်မင်ကနိစ်အမြင့်တတ်နဲ့ ဗီတာမင် A တို့ပြေဝတ်စွာပါဝင်တဲ့အတွက်ပူစီနံကိုထဲ့တွင်းစားတောက်ခြင်းဖြင့်အာဟာရပြေဝတ်စေပါတယ်အသားဟင်းလျာများမှာငါးကိုအဓိကစားတောက်ခြင်းကအပူဓာတ်ကိုတက်တာစေပါတယ်သောပတ်ဟာခန္ဓာကိုယ်ရေဓာတ်ကိုထိမ့်သိမ်းပေးနိုင်တဲ့အတွက်ဇီယာစိနန်းနှံစိင်းနဲ့ခြင်းအနှင်းငယ်ထဲ့ပြီးစားတောက်ပေးနိုင်ပါတယ်နှွေရတီမာတရက်တီစားတောက်ခြင်းဟာအစာချေခြင်းကိုကူညီပေးပြီး အပူတံကိုတက်တာစီကစွမ်းအင်ကိုလည်းမြင့်တင်ပေးပါတယ်။ထောပတ်သီးဟာအစာခြေလွယ်ပြီးကိုတွင်အစိတ်အတော့များကိုဖယ်ရှားပေးတဲ့အတွက်အပူတံကိုရော့ပါစေပါပဲ။ဒိန်ချဉ်မှာဗီတာမင် B နဲ့ူလမ်းကြောင်းကိုအကျိုးပြုဘက်တီးရီးယားများကြွယ်ဝစွာပါဝင်တာကြောင့်ဒိန်ချဉ်ကိုစားတောက်ခြင်းဟာအပူတံကိုတက်တာစေပါပဲ။တရက်သီးစတော်ဘယ်ရီနဲ့ အချာအတိအနံ့အမျိုးမျိုးရောဆက်ပြီးအရသာအမျိုးမျိုးပြောင်းလဲစားတုံ ah းနိုင်ပါတယ်။ຫມိုးမှဆိ ah ုဒီယမ်နဲ့အစီတက်န si ေပြီးအမြင်တတ်နဲ့ရီဖ si ော်ဖလဗင်တက်များပ si ါဝင်တာကြောင့် nutrient များຫມိုးစားတော့ခြင်းဟာခန္ဓာကိုယ်ကိုအာဟာရမျှတစေပါတယ်။ရေဖြုံသီးဟာစီကောင်ရင်းအစာချေခြင်းဂုံတက်တိများရှိတဲ့အတွက်အပူဒဏ်ကိုခံနိုင်ရည်ရှိပါတယ်။ဂျင်ဟင်ကတီဂျင်ဟင်ကရွတ်တို့မှာမက်ဂနီစီယမ်ကယ်စီယမ်နဲ့ ဗီတာမင် A ဗီတာမင် C တို့ကြွယ်ဝစွာပါဝင်တာကြောင့်뇌야티마အပူဒဏ်ကိုပြေပျောက်စေပြီးအစာအိမ်အချင်ပေါက်ချင်းကိုလည်းတာစီပေးပါတယ်뇌야티마တင်ပေါ်တီတက်တော်တီ베ရီတီစပြစ်တီဇီတီတို့ဟာလည်းအပူဒဏ်ကိုျှော့ချပေးရမှာကူညီပေးနိုင်ပါတယ်ကိုချမ်းဟိုကဲပါဆရာ뇌야티마ရှောင်ရှားတဲ့အစာအစာတွေရှိရင်လည်းပြောပြပေးပါအောင်ဆရာ뇌야티마ရှောင်ရှားသင့်တဲ့အစာအစာတွေကတော့ တပည့်လွန်အစအစများဖြစ်ပါれ။ရေခဲစင်အစအစများအပူလွန်အစအစများနဲ့ခမင်းသူဟင်းသူနဲ့ရဲ့လွန်အစအစများကိုရှောင်ကျဉ်သင့်ပါれကိုချမ်းဟိ။မိဘပြည်သူများအနေနဲ့လဲအပူဒဏ်ကြောင့်ဖြစ်တဲ့ကြမ်းမာရေးပြဿနာများကိုရှောင်ရှားနိုင်ဖို့မြင့်မားတဲ့အပူချိန်မှာတွာလာလှုပ်ရှားခြင်းအလုတ်လုတ်ကံ့ခြင်းများကိုရှောင်ကျဉ်သင့်ပါれ။မဖြစ်မနေတွာလာရပါက အပူဒန်ခန်နိုင်ရရှိတဲ့အဝတ်အစားများကိုဝတ်ဆင်ပြီးတွာလာလောက်ကန်ကြဖို့အကြံပြုလိုပါတယ်။ဟုတ်ကဲ့ပါဆရာ။ဒီနေ့မှနှွေယာတီမာစားသုံးတဲ့အပူဒန်ခန်အစားအစာများအကြောင်းကိုဆွေးနွေးပြသွားလို့ကျေးဇူးတင်ပါတယ်။ဟုတ်ပါပြီကိုချမ်း၏မိဘပြည်သူများအနေနဲ့လည်းဂျမအီနဲ့ပတ်သက်ပြီးသိလိုတာများရှိရင်မြေလက်အတ္တမလာရောက်မေးမြန်းနိုင်ပါ रे ခမညာ။သောတာရှင်တို့နာဆင်ခဲ့ရတဲ့မြေလက်အတ္တရဲ့လက်၎င်းဂျမအီစီစဉ်ဦးအပတ်စဉ်ကြာသာရေနေ့မနေ့တိုင်းမှာတင်ဆက်ပေးနေပါ रे ။ တို့တာရှင်များအားလုံးကိုစိနေပါကျမ်းမာွှင်လန်းကြပါစေ။